Hello, အားလုံးပဲမင်္ဂလာပါရှင်ဖြူရောကအမြဲတမ်းထူးချွန်တဲ့သူတွေကိုလေ့လာသလိုမျိုးပဲပေါ့နော်တုံးအပ်ပြီးတော့မှတကယ်အစင်မပြေတဲ့သူတွေကိုလေ့လာဖို့လည်းအရန်အရေးကြီးပါတယ်။ဒါကြောင့်မလို့ဖြိုးရိုးကိုတုံးအပ်စေတဲ့အရာတစ်ခုအကြောင်းကိုအသေးစိတ်ဆွေးနွေးကြပါတယ်။အဲ့ဒါကတော့ဖြိုးရိုးတွေပေါ့နော်။ခုလက်ရှိအမြဲတမ်းတုံးနေတဲ့ဆိုရှယ်မီဒီယာပါ။ဆိုရှယ်မီဒီယာလို့ပြောလိုက်ပြီဆိုရင် Facebook တခုလည်းကိုပြောတာမဟုတ်ပါဘူး။ TikTok, Instagram, YouTube အားလုံးပဲပေါ့နော် Twitter အဲ့ဒီဆိုရှယ်မီဒီယာကဖြိုးရိုးရဲ့အုံနောက်နဲ့ဖြိုးရိုးရဲ့နေစဉ်ဘဝကိုဘယ်လိုမျိုးကြောက်เสียกาวลองที่แต่ยောက်นี่แหละสรอกก็ญาติเวจมาเลยโอเคพโยเยวิดีโอជីเยตูอะอะซุมาซออเมริปาเลยป้อเนาะไอ้တော့อเมริก็เลยกูไดโซเชียลมีเดียก็ต้งเนี่ยอะเพียงกูตาตะมีอ่ะบะโลမျိုးแต่ยောက်นี่แหละสรอกตีอย่างโลฉานาท่องไปบานี่สิ2นาที3นาทีปีนี่ได้อะยาตะคู่กูพโยดิกากูบะโลမျိုးต้งอะซีนี่แหละสรอกกูพโยอะเต้ใสตีบ่อะเยจีบาเลยだจังบะโลพโยเนตุตุทาวราจ้องตุจ้องตาดิอะเต้ใสดินี่ญามา30မိနစ်အချိန်ပေးပြီးတော့လေ့လာကြမယ်အရင်ဆုံးဆိုရှယ်မီဒီယာကိုတနေ့ကိုဘယ်နှစ်နာရီသုံးလဲဆိုတော့ comment မှာရေးခဲ့ပေးပါဖြိုးဆိုရင်ဆိုရှယ်မီဒီယာကိုဖြိုးကအလွန်ဆုံးသုံးရင်အလွန်ဆုံးအလွန်ကျုံဆုံးကတနာရီပဲပေါ့နော်ဘာလို့လဲဆိုတော့ဖြိုးကဒီဆိုရှယ်မီဒီယာကိုကိုကတင်စရာရှိရတင်ပြီးသွားပြီဆိုရင်ဖြိုးကအမြဲတမ်းပိတ်ပလိုက်တာအဲ့တော့ဖြိုးတွက်ဆိုရင်တော့ဆိုရှယ်မီဒီယာတနာရီလောက်သုံးပါဒီဖြိုးတို့သုံးနေတဲ့အဲ့ဒီဆိုရှယ်မီဒီယာနေပြီးတော့မှဖြိုးတို့ပေါ်မှာဉာဏ်ပညာတွေတုံးအားဖို့ဖြိုးတွက်တောင်ဖြစ်တယ်ဒါကြောင့်မလို့တေချာပေါက်မှန်းလို့ရတာကအားလုံးအတွက်လည်းဖြစ်မှာတေချာပါတယ်โอเคဒါကြောင့်မလို့အဲ့လိုမျိုးကိုယ်မှာဖြစ်နေလားဆိုတာကိုတစ်ချက်ချင်းစီလေ့လာဖို့အရေးကြီးပါတယ်အားလုံးပဲဆိုရှယ်မီဒီယာကိုအများကြီးသုံးနေတဲ့တငယ်ချင်းကိုသိပြီးသတိထားမိပြီးဆိုရင်အဲ့လူကိုကိုကစိတ်ပူလိုက်ပါအဲ့လူကအရန်ကိုအတွင်းထဲမှာပေါ့နော်အတွင်းကျင်နေပြီဖြိုးတငယ်ချင်းတယောက်ဆိုရှိတယ်ဖြိုးနဲ့တူတူဩစတြေးလျအကြောင်းပြန်လာတာသူဆိုရင်လည်းတစ်ချိန်လုံးတင်နေခြေဆုံးခေါင်းဆုံးနော်သူဘသူနဲ့တွားပြီးသူစားသမျှပြီးသူလုံးသမျှတင်နေသူပုံစံကြည့်ရတော့ပျော်နေဒါပေမဲ့ဖြိုးတို့က psychology စိတ်ပညာကိုလေ့လာခဲ့တဲ့သူဖြစ်တဲ့အတွက်သူ့ကိုကစိတ်ပူတယ်ဘာဖြစ်နေလဲပေါ့နော်အများစုက social media မှာတင်လုံးအားကြီးတဲ့သူတွေကဒီအပြင်လောကမှာအတန်ရှင်းမရတဲ့သူတွေဖြစ်တဲ့အတွက် social media မှာသွားပြီးတော့မှလူတွေရဲ့အတန်ရှင်းကိုရှာတာများတယ်เนาะအပြင်မှာအစဉ်ပြင်နေတဲ့သူအများစုက social media ပေါ်မှာအဲ့လောက်ကြီးတိမတင်ပါဘူးပြီး social media ကိုအဲ့လောက်မသုံးပါဘူးလက်ခံပါသလားရှင်โอเคဒါကြောင့်မလို့ကျွန်တော်တွေက social media သုံးခြင်းအဖြစ်ကျွန်တော်တို့တုံးအားစေတဲ့နံပါတ်1တစ်ချက်ကစိတ်တဲ့ကြန့်ခိုင်မှုအားနည်းတယ်ဘာလို့လဲဆိုတော့ဒီစိတ်တက်ကြံ့ခိုင်မှုအားနေတဲ့အထက်မှာ3ချက်ရှိတယ်ပေါ့နော်တစ်ချက်ကတော့လူတွေကနှိုင်းရှင်လုံးအားကြီးလို့ပါဆိုရှယ်မီဒီယာသုံးတဲ့အချိန်မှာကိုယ်နဲ့တခြားသူဘဝကိုကိုကလုံးဝအားရပါရနှိုင်းရှင်တာโอเคဘာဖြစ်လို့နှိုင်းရှင်တာလဲဆိုတော့အတိတ်ကလူတွေကနားမလဲတာကဆိုရှယ်မီဒီယာဆိုတာကလူတိုင်းကသူတို့ဘဝရဲ့ကြော်ညာဆိုင်းဘုတ်ကိုတင်နေတာဟုတ်တယ်နော်ကြော်ညာတစ်ခုဘေးဘုတ်ထောင်တို့မျိုးပဲသူတို့အပြင်သွားတယ်နော်မင်းမျိုးသွားတယ်ပုံပေါင်း1000ရိုက်တယ်ဖုန်းထဲမှာဆိုရင်ပလူပြန်ပြီးတော့မှပြန်ရွေးရတာကိုစိတ်တိတ်ရှုပ်လောက်ထိရိုက်တယ်ဒါပေမဲ့တင်တဲ့ချိန်ကျအလားဆုံး5ဘုံ10ဘုံပဲတင်တယ်ပြန်သူပြူးလေးကိုသွားတယ်မင်းမျိုးကိုသွားတဲ့အချိန်မှာချစ်သူလေးနဲ့ရန်နေတကွမ်းကွမ်းဖြစ်နေတဲ့ဟာကိုမတင်ဘူးဒါပေမဲ့ချစ်သူလေးနဲ့အကြည့်ဆိုင်နေတဲ့အလားဆုံးပုံစဲပုံကိုပဲတင်တာဖြစ်ပါတယ်အဲ့တော့ဆိုရှယ်မီဒီယာပေါ်မှာတင်သမျှအရာအားလုံးကကြော်ညာတွေပါ okay it's an advertisement of your life advertisement of your trip advertisement with your love partner ပေါ့နော်အချစ်နဲ့နော်ချစ်သူနဲ့ကိစ္စကိုကြော်ညာစာထုတ်တာတကယ်တမ်း reality မှာကြော်ညာနဲ့မတူရုပ်ရှင်ထဲမှာဟောကျွန်တော်တို့အားလုံးပဲကြော်ညာမှာပြောတဲ့ဟာတွေယုံလာဟမ်ကြော်ညာမှာပြောတဲ့ဟာတွေဒီစပင်ကောင်းရှော်ယူရှော်ကြည့်လိုက်စပင်နဲ့နတ်မောင်ပြီးတွန်ဆွမ်းလာမယ်ကိုယ်အမြင်ရှော်လိုက်တဲ့ချိန်မှာစပင်နဲ့ကျွန်းလုံးအားကြည့်လို့ပါပြီးတော့မှကရုံးမှဖြစ်တော့မယ်ဟုတ်တယ်နော်ဘသူအားမှခုခေတ်မှာကြော်ညာကိုမယုံဘူးဒါပေမဲ့ကျွန်တော်တို့က social media ပေါ်မှာသူများဘဝကြော်ညာတွေကိုကြတော့ဘာကြောင့်မလို့ယုံနေကြရလဲအဲ့ဒါဘာလို့လဲဆိုတော့ကျွန်တော်တို့ကတွေးတာက
လွဲချောင်းနေလို့ပါမတွေးမိလို့ပါနော်ကိုပေါ့ကိုဘလောက်ပဲတော်ပါစေတက်ပါစေပြောပါစေဖြိုးတော့တောင်မှတခြားသူတယောက်ကိုမြင်တဲ့အချိန်မှာဆိုကိုရဲ့အရေးချင်းကိုကိုအားမလို့အားမရဖြစ်တယ်ဒါကြောင့်မလို့ဆိုရှယ်မီဒီယာသုံးမများတဲ့အချိန်မှာစိတ်တက်ကြစိတ်ညစ်တာဆိုတာကနံပါတ်1ကအဲ့လိုမျိုးနှိုင်းယှဉ်မှုတွေ social comparison ပေါ့နော်သူများဘဝရဲ့ကြော်ညာတွေကိုထိုင်ကြည့်ပြီးတော့မှကိုကနှိုင်းယှဉ်နေဒုတိယကျတော့ကျွန်တော်တို့က social media ကိုကြည့်ပါများလေလေနောက်တစ်ခုဘာဖြစ်လဲဆိုတော့feel missing out เนาะอ่ะ look on มายังจောက်ตา social media ต้องน่ะญาติใส่แท้จะใส่ညစ်ပြီးတော့มาအမမမကြံဘူးအထီးတွေကြံနေရဘာလို့လဲဆိုတော့ဖြိုးတွေကအဲ့ဒီဟိုဘောเนาะသူများလုံနေတဲ့အရာတွေသူများလုံနေတဲ့ဟာတွေမြင်ပြီးတော့มาမင်္ဂလာဆောင်သူများတငယ်ချင်းတွေတစ်ဖွဲ့လုံးသွားတာကို Facebook မှာတွေ့တယ်ကိုမလိုက်ရဘူးကိုမတက်လိုက်ရဘူးဆိုရင်ကိုပါကိုတိမ်ငယ်တယ်ကိုအထီးကျန်တယ်အဲ့လိုမျိုးခံစားဘူးလားပြီးရင်ပွဲတစ်ခုကိုကိုကမတက်လိုက်ရအောင်ဒါပေမဲ့အဲ့ပွဲကပုံနေအကုန်လုံး social media ပေါ်မှာပလူပြန်လာပြီဆိုရင်ကိုနောင်တရတယ်ငါမတက်တာကတော့သွားပြီးမိုးချိုးပစ်ပြီးငါညံ့တာတုံးတာငါ့ဟိုကတုံးမကြတာအချိန်ပေးတာမဟုတ်ဘူးဆိုပြီးတော့ကိုပါတာကိုစနစ်မျိုးဂျင်းတုပ်လုပ်ပြီးတော့မှအပြစ်တင်တယ်အဲ့တော့လွတ်မှာအရန်ကြောက်တယ်သူများသွားထားတဲ့အရာတွေကြည့်ပြီးတော့မှကိုပွားကိုလွတ်သွားပြီလို့ထင်တာတကယ်ကြလွတ်သွားတာဘာမှမရှိဘူးဟုတ်တယ်နော်အဲ့ဒီပွဲမှာသူတို့ကလည်းသူတို့အဲ့ပွဲရဲ့ကြော်ညာနဲ့သဘင်နတ်မောင်တန်ဆွမ်းနေရဝယ်ပြတာဂရုံးမဝင်ပြဘူးအဲ့ပွဲမှာဂရုံးမရဲ့အများကြီးဖြစ်ခဲ့တယ်ဘာလဲဆိုတော့အဲ့ပွဲသွားပြီးတော့မှသူတို့ပြင်းပြီးတော့မှဖုန်းသုံးနေတာတွေဘသူနဲ့မှစကားမပြောဘူးတစ်ချိန်လုံးဓပုံကိုမင်းသမီးရှုံးအောင်လို့စနစ်မျိုးเนาะအန်ဂယ်ပေါင်း16000ရိုက်ခဲ့တာတွေကိုဘယ်သူမှမပြောဘူးဒါပေမဲ့သူတို့ကလည်းအဲ့ပွဲမှာသူတို့အဖွဲလိုက်ပျော်ခဲ့တာကိုပဲပြတယ်အဲ့လိုမျိုးတွေမြင်တဲ့အချိန်မှာလူတွေကเนาะ fear of missing out ပေါ့เนาะအဲ့ဒီအချိန်မှာလူငယ်များစုလူကြီးတွေလည်းဖြစ်ပါတယ်ဖြိုးကိုယ်တိုင်တောင်ဖြစ်ပါတယ်ဆိုလူငယ်နှစ်ပတ်ကဖြိုးကတခြားနိုင်ငံမှာပေါ့เนาะရောက်နေတယ်အခီးရောက်နေတယ်ပွဲမသွားလိုက်ရအောင်အဲ့ဒီရန်ကုန်မှာရှိတဲ့ပွဲတပွဲကိုမစင်နွှဲလိုက်ရအောင်အဲ့ပွဲမှာဖြိုးခင်ကျင်တဲ့ဖြိုးတိတဲ့အတိတွေအများကြီးတော့တက်တဲ့အချိန်မှာဟာခဏအခုပြောသမျိုးငါလွတ်သွားပြီဆိုတဲ့ခံစားချက်နဲ့ဘာမှမဟုတ်ပဲနဲ့ကိုလည်းအဲ့ဒီရောက်နေတဲ့နေရာမှာကိုခီးသွားနေတဲ့နေရာမှာပျော်ပါနေတာပဲဒါပေမဲ့အဲ့ပုံတွေတွေ့ရချိန်မှာမပျော်နိုင်တော့ဘူးစိတ်ညစ်တယ်စိတ်တက်ကြတယ်ပေါ့နော်ဒါကြောင့်မလို့အရင်ခေတုန်းကအဲ့လိုမျိုးလူတဘာဝတွေမရှိဘူးလားသူများတခုခုအစဉ်ပြေနေသူများသွားတယ်သူများလာတယ်ဆိုကိုမလိုက်လိုက်ရဘူးဆိုရင်စိတ်ညစ်တာပဲဒါပေမဲ့အဲ့တဘာဝတွေကိုဆိုရှယ်မီဒီယာခေတ်မှာပို့ပြီးတော့မှကြီးထွားစေတယ်အရင်တုန်းကခဏပြောသလိုဓပုံတွေကရိုက်ချင်ရိုက်လိုက်မယ်တင်စရာဘယ်နေရာမှမရှိဘူးသူ့အမေရဲ့เนาะဒီသူ့သမီးရဲ့အတွက်အဗန်တွေထုတ်ထားတဲ့အချိန်ကြမှာလောတယောက်နဲ့တယောက်အိမ်လဲသွားမှပဲတွေ့ရတာအခုခေတ်ကအိမ်လဲသွားစရာမလိုဘူးပေါ့เนาะသူတို့တွေကလည်းအကုန်လုံးပုံတွေတင်တာဖြစ်တဲ့အတွက်မြင်နေရတယ်အဲ့ချိန်မှာအကုန်လုံးတယောက်နဲ့တယောက်ကလွတ်သွားပြီဆိုတဲ့ခံစားချက်နဲ့စိတ်ညစ်စိတ်တက်ကြတာတွေအယံဖြစ်ပါတယ်โอเคနောက်တစ်ခုဘာဖြစ်လို့ခုခေတ်ကလူတွေကပို့ပြီးတော့မှစိတ်ညစ်စိတ်တက်ကြရလဲဆိုတော့အဲ့ဒီ cyber bullying ပေါ့เนาะအင်တာနက်ပေါ်မှာလူတွေကိုတယောက်နဲ့တယောက်အနိုင်ကျင့်ကြတာပေါ့လူတွေကသတိမထားမိလို့နော် cyber bullying ကိုလှုပ်ဖူးတဲ့သူ196ရာခိုင်နှုန်းရှိတယ်ဘလို့မျိုးလှုပ်ဖူးလဲဆိုတော့ကိုမမ်းမန့်ရင်ကိုကတခြားသူတယောက်ရဲ့ဘဝနဲ့တခြားသူတယောက်ရဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့မှကိုလည်းမသိကိုလည်းမတက် 100% လည်းနားမလဲပဲနဲ့ဝင်ပြီးကိုမမ်းမန့်တာကအဲ့ဒါ cyber bullying လောက်တာနဲ့တူတူပါပဲ okay internet ပေါ်မှာအနိုင်ကျင့်တာပေါ့နော်ဒါကြောင့်မလို့ internet ပေါ်မှာကိုအသေးချာမတည်ဘူးဆိုရင် shut up ပါစပိတ်ထားစာသွားပြီးတော့မှ comment တွေမမှန်ကြနဲ့အခုခေတ်ဆိုရင်မြန်မာပြည်မှာဂရက်တွေတစ်ခုပြီးတစ်ခုဖြစ်ကြတယ်အဲ့ဒါဘာလို့ဂရက်တွေဖြစ်တာလဲဆိုတော့လူတွေကဒီ social media နဲ့ပတ်သက်လာရင်တေချာစဉ်းစားတွေးခေါ်ပြီးမသုံးမဲနဲ့သူတို့ကိုသူတို့ပေါ့နော်တခြားသူတယောက်ကိုအနိုင်ကျင့်နေတာဆိုတာတောင်နားမလဲဘူးမတည်ဘူးဒါကြောင့်မလို့သူတို့ကသူများရဲ့နော်ဒီ post ရဲ့အောက်မှာသွားရေးတယ်အာရပါရသူတို့ကသူတို့တူတော်စင်ကြီးလုံနေကြတယ်เนาะအလုံးမဲ့သတိထားမိလားလူတွေကတရန်တူတော်စင်လောက်တာเนาะသူတို့အမြင်ဘာမှဟုတ်တိပတ်တိဘဝမှာရေးရရမလုံဘူးသူများကိုလည်းကူညီတာဆိုလို့เนาะဘာမှ
तू को तू बुआ तू तू डांग होटी पेटी बांगा मलवा दे हूँ तू छातु टिया बुआ वो प्यांगले पे वो अकुनी पे वो नेने तथा तभी मैं सोशल मीडिया बो माजा तू अटिया हाथू जी तू रोज़े ने नो लोंगा वो यते यते मेनी लोंगे चारा हाँ हुआ मैंने टिया मैंने होलुआ माने टिलुआ माने सुबिरो मा लोंगा को आया पाया ये ने चारा अलूरियो मेज नगा ने नो बलाउती ले बारे नाले ले बार बलाउम्यां ठूचों बीरो मा तू रोज़े ने पिने याले नो कुकु ब्या मेज चिला प्योरो सोने अलूरियो टिये ने याव ये बुआओ वों ये में सोए को बलाउती लोले तू रो प्योनी रे हाने पत्ता बीरो मा को बलाउ नाले लोले मत्ती उसोए वों में प्यो अटिका का तो चादु टिया ये को मैं आऊ माओ पप्पा सस प्योने भी सोरेगा ऐलू लेजा से भाजाओ मा मशीव हो रे ना ताजामु लो ऐलू म्यो प्योरे यारेगा साइबा बुली तो चादु टिया मा ते चादु टिया ये भवाओ को वा इंटरनेट बो मा बुली लो ने नाइंचे नी राबा को मैं नहीं आ को तुम याओ नाइंचे ना ने डूडूबे ढाओ नाले या में ऐलू म्यो नाइंचे मिसोए नाइंचे खायारे तू तो अभी टुए चिला नो चलो आलू में चाबू बारे कुकु तत्ते तो आ रहा रूपी सेटे चारा कुकु को सेम लॉन्ग जो ना खाना को नो कुकु को कॉन्फ़िडेंस मिशिरो रे म्योट में सो म्याई बे अरे बच्चा मुझे सुरो लूडे का इंटरनेट पर मार्टियाँ ने डे नाइंचेन ही लोले अरे वो तड़ी मटामी हो तीला कुकु को तू रोज़ तभी मैं सोशल मीडिया वो मार सोएं कोंलोंगा लोंगा यत्ते मेने पिने जा तू रोज़े ने ले आइडो दिलोमियो कोमने टू भी सोए ले बामा यादा कैमरे ने पे नाले यामा का कैसा कुप्ये टाइम पिये टाइम मा लूरे कोंलोंगा तूटी तूटे वाइन पियोने जा रा तभी मैं तीरे तू टट्टे तू टियाओ मा मशीव अलोमियो तीरे तू टट्टे तू गाले बेटो मा सोशल मीडिया लोमियो पब्लिक मा तू रो ये अच्छे मिएगो बेटो मा को मैं मैं मावू ओके अलोमियो पियन्याशने कैसा टकुगो नाले रे तू रे का तू रो अनाउक्वे मावे नेबीरो मा ऐडी कैसा ओ टके तू रो ये सोम्प्याचे लोला भी सोमा बे त्रुटि का त्रुटि अटूए को ठोप्यारे अच्छेन्यं पेरे अलूमियो महोपने सोशल मीडिया वो मा आचाऊ ने दुए कोंलोंगा बामा मतियो बामा मचुएंचे माओ ताजामुलो अलूमियो मचुएंचे मेने को ये कहीं जाते भी मचुएंचे मेने को ये अठेने अम्मीने भी तो चादु टियाओ बुआओ वियाओ स्वपट्टारे का आलों तिया मागा ता सोशल मीडिया साइबर बुली मा नो इंटरनेट पो मा नाइंचने लखनारी बा को लोटे हाँगो तेते मुआमा लो ठेंबीरो मा लोने रे दूरे ढागा तेते मुआमा महोबाबू ऐरी यारे जामुलो सेटे चा सेन्ये बीरो मा लुन्यों टोंबी ठीको मैने टुए बीरो मा को लोसिया शिरा को मल्लो येरे दूरे शीतलो म्यो लोसिया शिरा लो बीरो मा जत्तवारे दूरे शीरे पी अलुम्यो प्योकन बीरो मा को सेम लों चोंबी इनसिक्युरिटी म्याने ये दूरे कबाब वाला म्याई बा ये माँ बी माँ सो पोसो बारे ये माँ बी ये लूरे का लोग वाँ कन्हैया लो म्यो बे बनो कोले मट्टे ना भी तुम यारे आलों स्वे छाने या बनो तजामुलो चनोरे का ढागो तड़ी ठामा पिपारे ओके आलों में लक्ष्य मादलाशे अरा चनोरो ये माँ बी माँ जेम म्यारे ऐरो सोशल मीडिया तो तभी मैं सही योगा रे डल्लबुआ पियने आप तो नहीं जान सो ये काउंसलिंग लोट आपो ना तुरोड़ी का तेरा बीरो काउंसलिंग लो लोटे तुरो सीमा सो म्याने म्याने ऐडी पियतना है म्याईशी ठगा चलो नेसिन तोनी रे सोशल मीडिया का ने बीरो मा चलो म्यामालु म्योरी ओ टों आ बीरो मा टों आ योने मकाबू सही डच्चा सही स्वेलने नो सोशल मीडिया स्वेलने अच्छे ने प्योने पिये पुबा दला सोशल मीडिया स्वेलन बुला प्योटे सोमा भे सोशल मीडिया स्वेलन बुबा ने पिये अच्छे ने प्यो मिला प्यो बुबा ने ओके ऐरो सोशल मीडिया का बाजार में लुड़ियो टोंग आसी राले सुरो ये स्वेले तू बेन स्वेले तू सेले स्वेले तू नो बेन शु ऐ लूरे उची भी लूरे हाँ ठी लूरे लुमक लुसोरे पिन तोड़े आ स्वेलन है यारे लोटे नो कुपा कुकु मतन नावुला सो प्योने चा तमे तने कों फोन वो बेलो में तो नहीं है तू चा डो लूरे बामा में प्यो ठगे ऐंजा अरागले स्वेलन मुट कुपा बे कुकु को टों आ बिरो प्यासी ने याने चुचुबे तने सोशल मीडिया लेंगा नाई तो भालो लो यामल इन्फ्लुएंसर डामा ऑनलाइन में मासी वाई लोटे तू डामा लेंगा नाई तो ये तो लोने भी हो रहे ना ढाओ को वाले ऑनलाइन में मास लोले मलो सी वाई ले मशीबे ने नाई बाउ म्यास
သုံးနေရဆိုတာကဘိန်းဆွဲနေတဲ့သူနဲ့အတူတူပဲနော်အဲ့တော့ဆက်လက်ဆွဲတဲ့သူဘိန်းဆွဲတဲ့သူနှာခေါင်းရှုံနေကိုကိုကိုနှာခေါင်းရှုံရမှာပြီးရင်အဲ့ဒါကိုကိုကိုတုံးအောင်လုပ်နေရတဲ့အတူတူပဲ YouTube ကလည်း social media တစ်ခုပါပဲဒါပေမဲ့ Facebook နဲ့ YouTube နဲ့ကွာတာကကြတော့ Facebook ကကြတော့အညီဟာဟောက်တေလို့ပြဿနာတွေကြက်တွေများတယ်ချီမှု9ရက်ကဲ့ရဲ့9ရက်တန်မှုမရှိတဲ့အမိုက်တွေတွေ့နေရတာများတယ်ပြီးရင် trend ဖြစ်တာတွေပြက်ပြက်ပေးနေတာဖြစ်တဲ့အတွက်ကိုကလည်းသူများရဲ့ပြဿနာတွေ gossip တွေကိုကြည်ရင်ကြည်နေပို့ပို့ပြီးကြည်မိတယ်ဒါပေမဲ့ YouTube ကကြတော့ကိုကြည်ထားပြီးသားလေ့လာပြီးသားဟာတွေပဲပြန်ပြန်ပြတာပေါ့နော်အဲ့ဒါတော့မတူနေဘူးအဲ့တော့ပြောချင်တာကဖြိုးတို့ဖြိုး page တောင်မှ Facebook မှာကြည်တာနဲ့ YouTube မှာကြည်တာနဲ့မတူပါဘူးဖြိုးရဲ့ video တွေ Facebook မှာကြည်ရဆိုရင်တခြားတွေလည်းပေါ်ပေါ်လာတယ် YouTube မှာဆိုရင်ပို့ပို့ပြီးတော့မှ landing အတွက်ပို့ကောင်းတယ်ပေါ့နော်ဒါကြောင့်မလို့အဓိကကနော်ကိုက social media ကိုအချိန်တွေအများကြီးပေးပြီးသုံးနေရဆိုရင်အဲ့ဒါကစွဲလန်းနေတာနဲ့တူတူပါပဲ okay ပြီးရင်အချိန်ဖြုံးနေတာနဲ့တူတူပဲကိုကိုပြန်သုံးသက်ပါအဲ့လိုမျိုးစွဲလန်းနေအချိန်ဖြုံးနေဆိုရင်တေကြပေါ့တနေ့နဲ့တနေ့ပို့ပို့ပြီးတော့မှတုံးအလာမှာဖြစ်ပါတယ်โอเคအဲ့တော့ကိုကိုတုံးအချင်လာเนาะတုံးအချင်ဘူးเนาะဖြိုးဆိုရင်တော့မတုံးချင်ဘူးเนาะထူးကြောင်မနဲ့စူးစမ်းနေရဒီ social media တုံးပြီးတော့မှသူများရဲ့အမိုက်တွေထည့်ပြီးတော့မှအာတနေ့တနေ့ပို့ပြီးတုံးအသွားရဆိုတော့လုံးဝလုံးဝမတန်ပါဘူးရှင်အဲ့တော့နောက်တစ်တစ်ချက်တုံးချင်မြောက် social media ကဖြိုးတို့မြန်မာလူမျိုးတွေကိုတုံးအစေတဲ့အရာကတော့အတန်တွေကြားနေရခြင်းဆိုတဲ့အချက်ပါအတန်ကြားနေရဘာလဲဆိုတော့ social media ကဖြိုးတွေเนาะတယောက်နဲ့တယောက်ပေါ့နော်ဖုန်းပေါ်မှာ new fee မတူဆိုတာတိလားတိလားဖြိုးရဲ့မြင်နေရတဲ့သတင်းတွေနဲ့ဓပုံတွေနဲ့ဖြိုးအမရဲ့သတင်းတွေဓပုံတွေမတူဘူးတနေ့တနေ့ပွတ်နေတဲ့ဟာတွေကြည်နေတဲ့ဟာတွေကမြင်ရတဲ့ဟာတွေကမတူအဲ့လိုမျိုးဘလို့မတူပါလဲဆိုတော့ကိုကြည်ပြီးသားကိုယုံကြည်ပြီးသားဟာကိုပဲထက်ထက်ပြတယ်အတန်တန်အခန်းတစ်ခန်းထဲမှာနေပြီးတော့မှကိုအော်တဲ့အတန်ပဲကိုပြန်ချားနေရတယ်ဒါကြောင့်မလို့လူတွေကတဖြည်းဖြည်းနဲ့ social media သုံးလေလေပို့ပို့ပြီးတော့မှအတကြီးလာတယ်ပို့ပို့ပြီးတော့မှငါဆွဲဆွဲလာတယ်ငါအတိတာအမှန်ငါမြင်တာအမှန်ငါရဲ့ခံယူချက်အမှန်ဆိုပြီးတော့ဖြစ်လာတယ်ဘာကြောင့်မို့လဲဆိုတော့ကိုကတရေကြိုက်တယ်ဆိုတော့တရေနဲ့ပတ်သက်တာပဲပြတယ်ဟုတ်တယ်နော်တရေကြိုက်တဲ့သူတရေနဲ့ပတ်သက်တာပြမင်းကြိုက်တဲ့သူဆိုမင်းနဲ့ပတ်သက်တာပဲပြတယ်ဖြိုးရဲ့အမဆိုကလေးမေဆိုတော့အဲ့ကလေးအမေနဲ့ဟာတွေကြီးပဲသူ့ကိုပြတယ်โอเคဖြိုးတို့ single ဆိုတော့လေ single နဲ့ပတ်သက်တာတွေကြီးပဲပြတယ်โอเค single is the best ဘာညာခွိกว่าပေါ့နော်အဲ့တော့ပြောချင်တာကကိုယုံကြည်တာတွေပဲထက်ထက်မြင်နေရတာဖြစ်တဲ့အတွက်ပို့ပြီးတော့မှတကြောင်ဆွဲဖြစ်သွားတယ်အသိပညာဉာဏ်မရှိတော့ဘူးเนาะပညာဆိုတာဘာလဲပညာဆိုတာကကိုမကြုံဘူးတိတိုင်အောင်လို့ဘပောင်းစုံကတွေးနိုင်တာခေါ်နိုင်တာတခြားသူတယောက်ရဲ့အမြင်ကိုလက်ခံပေးနိုင်တာတခြားသူကိုနဲ့အမြင်မတူတဲ့သူတွေကိုလည်းနားလဲပေးနိုင်တာသူတို့ရဲ့အမြင်ကိုလည်းနားလဲကိုယ့်ရဲ့အမြင်ကိုလည်းနားလဲဒါပေမဲ့ကိုယုံကြည်တာကိုကိုကဆွဲကိုဟိုလက်ခံထားတာပေါ့နော်ပြောချင်တာကလူတွေက social media သုံးမှများလာလေလေအဲ့လိုမျိုးအမြင်တခြားမြင်နေမရှိတော့ကိုတီးပြီးသားကိုယုံကြည်ပြီးသားကိုပဲထက်ထက်မြင်နေရဖြစ်တဲ့အတွက်ပို့ပို့တုံးလာတာပါ okay ကြောက်ဖို့ကောင်းပါတယ်ပြီးရင် social media ကအဲ့လိုမျိုးပေါ့နော်လူတွေကကိုကြည့်ပြီးကိုကြည့်နေတာကိုပဲနေစဉ်ကြည့်ပြီးတော့မှတခြားမြင်ဆိုတာမရှိတော့ကိုရဲ့ခံယူချက်နဲ့ကိုရဲ့ story ပေါ့နော်ပြောမယ်ဆိုကိုယုံကြည်ထားတဲ့ဥစ္စာကိုပဲပြပြနေရဖြစ်တဲ့အတွက်တခြားသူတောင်ရဲ့ post ကိုတွေ့ပြီးဆိုဆဲချင်စိတ်ပို့ဖြစ်ပြီးကိုမမန့်ချင်စိတ်ပို့ဖြစ်ပြီးဆရာကြီးဝင်လို့ချင်စိတ်ဟာ तू ကငါနဲ့ယုံကြည်ချက်မတူဘူးအဲ့တော့ငါတော့ပြောလိုက်တော့မယ်ဆိုပြီးတော့မှအဲ့ဒီစိတ်တွေပို့ပြီးတော့မှဖြစ်စေပါတယ်ဒါကြောင့်မလို့เนาะဉာဏ်ပညာရှိတဲ့သူတွေကဘက်ပေါင်းစုံမြင်တတ်တယ်ဒါပေမဲ့ social media သုံးတဲ့သူတွေကတော့ဘက်ပေါင်းစုံမကြည့်တတ်တော့မမြင်တတ်တော့တဲ့ပြဿနာဖြစ်ပြီးတော့မှကို့အတံပဲကိုပြန်ချားနေရတဲ့အခိုးချိန်ပါပေါ့နော်ကိုတက်ကိုပြန်ချားနေရတယ်ကိုယုံကြည်တာကိုပဲကိုကြည်နေတယ်ကိုခံယူတာပဲကိုမြင်နေရတယ်ဖြစ်တဲ့အတွက်တခြားသူတယောက်ရဲ့အမြင်ကိုမတွေ့ရတော့ပါဘူးအဲ့မှာအယံအန်တရများပါတယ်အဲ့ဒါလက်ခံပါသလားရှင်အဲ့တော့ by the way ရွှေနှုံးနဲ့ပတ်သက်ပြီးတော့မှလည်းဖြိုးကနော်ဒီညှိုးစင်ညှိုးညှိုးခြင်းတဲ့စာအုပ်လေးရှိရယ်နော်အဲ့ညှိုးခြင်းတဲ့စာအုပ်လေးကတော့ဒီစာအုပ်လေးပါဒီThe greatest salesman in the world ဆိုတဲ့စာအုပ်လေးကိုဖတ်ပြအောင်တော့ဖတ်ပါရွှေနှုံး application မှာအရင်ကောင်းပါတယ် The greatest salesman ဆိုတော့ပြိုတစ်ခေါက်တော့ဖတ်ပြဘူးလေမသိဘူးဆိုရင်အဲ့စာအုပ်ကိုနေ့တိုင်းဖတ်ပါနေ့တိုင်းဖတ်ခြင်းအပြင်အုံနောက်ထဲကိုကောင်းတဲ့အရာတွေဝင်လာလိမ့်မယ် okay အဲ့တော့ပြိုတွေ social media ကနေပြီးတော့မှာပေါ့နော်လူတွေကိုနောက်ထပ်တုံးအပ်စေတဲ့အချက်ကိုဆက်သွားခြင်းနဲ့အဲ့ဒါကဘာလဲဆိုတော့ relationship ပါเนาะလူတွေ relationship တွေပိုဆိုးလာတယ်တိလား Facebook password မပေးလို့ပြတ်သွားတဲ့အတွဲတွေမှာအများကြီးပဲဟာ Yeah my god ဒီလည်းရည်ချင်တယ်မြည်လည်းမြည်ချင်ပါဘူးပေါ့เนาะ Facebook password မပေးလို့ပြတ်သွားတဲ့အတွဲတွေအများကြီးပဲ
အဲ့ဒါပြောတာပြောတော့ကိုငင်ရတော့ကလည်း Facebook ပတ်စုံပေးရံဖြစ်ကြရံဖြစ်ခဲ့ဘူးတယ်ပေါ့နော်မမက်ရရပဲအသက်25လောက်တုန်းက Facebook ပတ်စုံပေးနေငါနဲ့ပြက်ပြီးဆိုပြီးတော့မှဖြစ်ခဲ့ဘူးတယ်တိလာအဲ့တော့ရည်ချင်းစရာကြီးပါလေတိလာဒီ Facebook ခက်ကြီးမှာ Facebook password တောင်းမလို့ရည်စားတွေပြဿနာတက်ရတယ်ပြီး Facebook အပေါ်မှာတခြားကောင်မလေးကိုအသေးလေးတွေအသေးလေးတွေပေးလို့ comment လေးတွေသွားပေးလို့ပြဿနာတက်ရတယ်အဲ့တော့နောက်ထပ်ပို့ဆိုးတာကယောက်ျားပဲဖြစ်မိန်းမပဲဖြစ်ဖြစ်တခြားကိုယ့်ရဲ့ရည်စားကိုယ့်ရဲ့မိန်းမမဟုတ်တဲ့သူတယောက်ကိုသွားပြီးတော့နှာဘူးထတယ်ယောက်ျားတွေဆိုရင်လည်းလုံးဝကိုဆက်စီမော်ဒယ်တွေကို follow တဲ့အသက်ကုန်တွေလောက်ထားတာ Instagram မှာသို့မဟုတ် Facebook မှာဟုတ်တယ်နော်အဲ့လိုမျိုးဆက်စီမော်ဒယ်တွေအပေါ်အချွတ်တွေအရန်ကိုကိုယ့်မိန်းမထက်အစာပေါင်းလှနေတဲ့နော်ကိုကြိုက်တဲ့ခန္ဓာကိုယ်နဲ့အမျိုးသမီးတွေကိုအသက်ကုန်တွေများစွာ follow လောက်ထားတာဖြစ်တဲ့အတွက်ရံပစ်ကြပြီခြားကြပြီနှက်ကြပြီအရင်တော့ရံပစ်တာခြားတာနှက်တာငါ့ကိုအိမ်ပြန်ရောက်ရင်ဂယုမဆိုင်လို့တို့နော်ဒါမှမဟုတ်လေဘာမှကုမလုပ်လို့ကလေးကိုမထိန်လို့တို့ဒါမှမဟုတ်လေအာအိမ်မှာပတ်ဆက်မအပ်လို့တို့ဒါမှမဟုတ်အခုကကြမဟုတ်ဘူးအဲ့ဒီကိစ္စတွေအပြင်ဆိုရှယ်မီဒီယာပေါ်မှာဆက်စီမော်ဒယ်ကို follow လုပ်ထားလို့ဆိုပြီးတော့ခြားကြနှက်ကြတာဟုတ်လားကြုံဘူးလားကိုပတ်ဝင်းချင်းမှာနော်ပြီးရင်အခုကအဲ့ဒီဆိုရှယ်မီဒီယာပေါ်မှာဆက်စီမော်ဒယ်ကို follow လို့ရတယ်မကဘူးဟုတ်တယ်နော်ကိုအဲ့ sexy modern တွေကိုပဲကြည့်တော့တာကိုကမကြည့်တော့ဒီအိမ်တော်ရေးမှာဆိုရင်လည်းအိမ်တော်ရေးမตายရတော့ဘူးအဲ့လိုမျိုးပြဿနာတွေဖြစ်တာဒီ social media ခက်မှာ social media ကြောင့်မလို့လူတွေတုံးယုံတုံးစီယုံနေမကဘူးကိုအတားကိုအပြီးတော့မှနော် relationship တွေပျက်စီးကုန်ပြီအဲ့ဒါကိုလူရဲ့အတိုင်းဝိုင်းလူမှုအတိုင်းဝိုင်းမှာပြန်လဲသုံးသက်ကြည့်ဖို့အရေးကြီးပါတယ်ဒီ social media ကအလုံးလုံးဖို့ပြီးတယောက်နဲ့တယောက် connect chase ဖို့ဘောနော်ဒီဇူကာဘက်ကတော့ပြောတယ်မက်ဆူကတော့ဟဲ့မီဆူကတော့ပြောတယ်ဟာသူကကဘာကြီးကလူတွေကို chase ပေးချင်တာဟုတ်တယ် chase လွန်သွားတာအ chase တင်လွန်ပြီးတော့မှမဆိုင်နဲ့နော်ကဘာကြီးကတခြားတစ်ဘက်ကဘရာဇီးယားဆက်စီမော်ဒယ်လေးကိုဒီဘက်ကမြန်မာပြည်ကဘိုးတော်ကြီးက follow လုပ်ပြီးတော့မှတနေ့အဲ့ဒီဟာကြီးပဲထိုင်ကြည့်နေအ chase တဲ့အရန်ကိုလွန်ပြီးတော့မှကျုံကုန်တာဟုတ်လားအဲ့ဒီပြဿနာကြီးအများကြီးရှိပါတယ်အခုခေတ်နိုင်ငံခြားမှာဆိုရင်လည်းပိုဆိုးတယ်ဘောနော်ကြိုရီက virtual reality ဆိုတဲ့အဲ့ဒီ sexy model တွေကိုမျက်မှန်ကြီးကြည့်ပြီးတော့မှအပြင်မှာတကယ်ရှိသလိုမျိုးမြင်ရတော့မှားတယ်ကြောက်စရာရင်မလေးတော့အခုအပြင်မှာတကယ်ခံစားလို့မရတာတောင်မှ relationship တွေကမိုးကျိုးပြစ်ပြီးတော့မှငရဲပြည်တဲ့ကိုဇောက်ထိုးဆင်းနေပြီပိုမကောင်းလာတဲ့ပြင် connection မိစုလို့တဲ့တရတဲ့ရောက် connect ချိတ်ဆက်ဖို့ပြီးမေတ္တာတွေမျှဖို့ပို့ပြီးတော့ချစ်ခင်ဖို့နီးစပ်ဖို့နည်းနည်းတတချစ်ပြီးသားသူတောင်မှတရတဲ့ရောက်ရန်နေဖြစ်ပြီးတော့မှနော်နဗန်းလုံးပြီးတော့မှငရဲပြည်ကြနေတာအဲ့လိုမျိုးမိစုလို့တဲ့ဟာကြီးကိုမျက်မှန်ကြီးတက်ပြီးတော့မှအဲ့ဒီဆက်စီမော်ဒယ်နေရောဖြစ်ဖြစ်ဆက်စီမင်းသားမင်းသမီးတွေကိုကိုယ့်ရှိမှတကယ်ရှိသလိုမျိုးမြင်ရပြီဆိုရင်တော့သွားပြီเนาะအခုထက်ကိုပို့ပြီးတော့မှငရဲပြည့်ထဲအောက်ကိုကြတာရှိအောင်မလားမရှိတော့ရှိလားအခုခေတ်ဆိုရှိတော့မယ်เนาะအဲ့မျက်မှန်နေထွက်လာရဲ့ငရဲပြည့်ထဲအောက်ကိုကြတဲ့ဟာအဝီစီးတယ်အကုန်လုံးခုံလုံးအောက်ထိဂျိုးကတ်တော့မယ်ဟုတ်ပြီเนาะကြောက်ဖို့ကောင်းပါတယ်ဒီအင်တာနက်ခေတ်မှာဆိုရှယ်မီဒီယာခေတ်မှာလူတွေကတုံးအားစေတဲ့เนาะမျိုးစုံထဲမှာအဲ့ဒီ relationship တွေပို့ပြီးတော့မှဆိုးသွားလာတာเนาะပို့ပြီးဆိုးလာတယ်အရင်တုန်းကအိမ်တော်ရှိတဲ့မျိုးသားတစ်ယောက်ကတခြားမိန်းမတစ်ယောက်ကိုကြိုက်ဖို့ဆိုတာကသူ့အိမ်ရှိကိုခဏခဏဖြတ်သွားရမယ်ဒါပေမဲ့ဖြတ်သွားရင်အကုန်လုံးကပေါ်ပြီလေဟုတ်တယ်နော်သူများမိန်းမကိုသွားပြီးတော့မှငန်းနေတာသွားပြီးတော့မှကြည်စားနေတာပေါ်ပြီဆိုမလုပ်ရဲဘူးဒါပေမဲ့ခုကကကိုကြောင့်ကိုယ်ကမက်ဆန်ဂျာနေ highlight ဘယ်သူမှမသိအောင်အဲ့ကြတော့ပို့ပြီးတော့မှငန်းပြီးတော့မှဖောက်ပြန်တဲ့ကိစ္စတွေလည်းပို့ဖြစ်တယ်အဲ့ဒါတွေကဒီ social media ရဲ့เนาะလူတွေလူမှုအဖွဲ့အစည်းကိုပို့ပြီးတော့မှဒုက္ခရောက်ပြီးတော့မှတုံးအားစီတဲ့အချက်တွေပါလက်ခံပါသလားရှင် okay အဲ့တော့နောက်တစ်ခုကိုသွားကြမယ်အဲ့တော့နောက်တစ်ခုကကြတော့ social media ကြောင့်လူတွေကမအိတ်ဖဲနဲ့ယူနေပြီတလားလူတွေကမအိတ်တော့ဘူးဆိုရှယ်မီဒီယာသုံးပြီးတော့မှအိတ်ချိန်လည်းမရှိစားချိန်လည်းမရှိဘာတွေလုပ်နေကြရလဲဆိုရှယ်မီဒီယာသုံးပြီးတော့မှတစ်ချိန်လုံးညဆိုရင်ဓာတ်ကြီးသုံးနဲ့တစ်နာရီထိုးသွားနှစ်နာရီထိုးသွားဟဲ့နှစ်နာရီထိုးသွားဘာတွေလုပ်နေရလဲ assignment တွေလည်းလုပ်နေရလားចောင်းစာဆိုရင်နှစ်နာရီထိုးတိမလုပ်ဘူးဟုတ်တယ်နော်
စင်နိုင်တော့ဆိုအိပ်ပျော်နေဒါပြီးရင်လေလူကြီးရဲ့ဆိုတာတူတူပဲကိုယောက်ျားအတွက်เนาะစောင့်ရမယ်ကိုယောက်ျားအလုပ်သွားနေလို့ခီးသွားနေလို့စောင့်ရမယ်ဆိုရင်ဒီမိန်းမရဲ့ဘယ်သူမှမစောင့်နိုင်အိပ်ပျော်သွားရင်ယောက်ျားရဲ့လည်းတူတူပဲကိုမိန်းမကိုကเนาะစေကန်းစောင့်ရမယ်လူနာလိုက်စောင့်ရမယ်ကလေးမွေးလို့အဟွာပေါ့เนาะဆရာဝန်နဲ့စောင့်ရမယ်ဆိုရင်နှစ်နာရီထိုးတိမစောင့်နိုင်ဒါပေမဲ့ဆိုရှယ်မီဒီယာမှာကျသုံးနေဟေးသုံးနေနှစ်နာရီထိုးသုံးနာရီထိုးတချို့လူဆိုရင်မနေ့၄နာရီမှအိပ်ကြတယ်ဟာလူတွေလေအခုကကလေးကနေလူကြီးထိအေးအေးမဝတဲ့အိမ်မပျော်တဲ့ယောဂါတွေဖြစ်နေကြတော့ချောက်ဖို့ကောင်းတယ်ဘလို့လို့ဘာကိစ္စရှိလို့ကျွန်တော်တို့ကအိမ်မပျော်တဲ့ယောဂါဖြစ်တာများအများစုကအိမ်မပျော်ဘူးဆိုတာကအရန်ကို stress များလို့ဘဝမှာအကိုမဖြစ်ရှင်းနိုင်တဲ့ပြဿနာတွေများလုံးဝကြီးလို့ဖိစိတ်ဖိစီးမှုတွေများလို့အိမ်မပျော်တာဒါပေမဲ့အခုခေတ်ကဘာပြဿနာမှလည်းမရှိဘူးဘာမှလည်းမလုပ်ဘူးအလုပ်လည်းမရှုပ်ဘဲနဲ့အိမ်မပြောတဲ့ယောဂါတွေဖြစ်နေကြအဲ့ဘာကြောင့်မလို့လဲဆိုတော့ဆိုရှယ်မီဒီယာကိုတော့တနေ့ကညာကြီးတကောင်ကြီးကျင်းကျင်းနဲ့မျက်စိတွေကြောင်ပြီးတော့မှမအိပ်ဖြစ်တော့အဲ့ပြီးရင်အုံနောက်ဆိုတာကတော့အိပ်ဆက်ချင်းဆိုတာကအကျင့်ပဲပြီးရင်လူကအိပ်နေကြချိန်ပဲအိပ်တာဒါကြောင့်မလို့အိမ်မပြောတာများလေလေပို့ပို့ပြီးတော့မှအိမ်မပြောတဲ့အိမ်မပြောတော့ဘူးโอเคအဲ့တော့ပို့ပို့အိမ်မပြောတဲ့အချိန်မှာလူတွေက brown ချင်းပြီးတော့မှ brain ချောင်ပြီးစိတ်တွေပို့ပြီးတော့မှစိတ်တကြစိတ်ညစ်ယောဂါဖြစ်လာပါတယ်အဲ့တော့အဓိကတိရမှာကလူကိုလူဘဝမှာပေါ့နော်အိတ်ဆက်ကြီးကအရန်ရေးကြည့်ရခြင်းလေ့ကျင့်ငယ်လောက်တာကအဓိကမဟုတ်ဘူးဖြုတ်ဖြုတ်ပြမယ် order 3ခုရှိရနံပါတ်1နှစ်တနှစ်3အရေးကြီးဆုံးအရာကိုတိရမယ်ဝိတ်ချခြင်းနဲ့ဒါမှမဟုတ်လေကျမကြီးကောင်းတဲ့လူတယောက်ဖြစ်ချင်တယ်ဖြိုးဆိုရင်လေ့ကျင့်ငယ်လောက်လား15နှစ်ရှိသွားပြီဖြိုးဆိုအမြဲကျမ်းမိုင်နဲ့ညီညွတ်အောင်အမြဲနေတယ်တွားရင်ဆိုလည်းလှအောင်အမြဲနေတယ် okay ဖြိုးရဲ့တွားလေးလှလာရှင်အဲ့တော့နောင်ကြရင်လည်းဖြိုးသွာလာစေတဲ့အကြောင်းလေးကိုမျှဝေချင်ပါတယ်ဖြိုးကိုသွာလာလုံးလုံးမေးနေတဲ့သူအများကြီးရှိရပါတော့ပြီးရင်သွားနဲ့ပတ်သက်တဲ့လှုပ်ရှားလေးအစီအစဉ်လေးတွေတချို့ရှိပါတယ်အဲ့တော့ပြောချင်တာကအဓိကကကျမိုင်နဲ့ညီညွတ်အများနဲ့နေတယ်ဟုတ်ပြီနော်အဲ့လိုမျိုးကျမိုင်နဲ့ညီညွတ်အောင်နေတဲ့အချိန်မှာစားရဖိအင်းဖိနဲ့ပူပူတိလာတာကအစင်လိုက်ရှိတယ်ဝိတ်ချချင်တာပဲဖြစ်ဖြစ်ကျမိုင်ကောင်းချင်တယ်ဆိုရင်နော်လူတွေထင်တဲ့လေ့ကျင့်ငယ်လောက်တာအဓိကထင်နေတာမဟုတ်ဘူးလေ့ကျင့်ငယ်လောက်တာအဓိကမဟုတ်အဓိကနံပါတ်1အရှိကြီးဆုံးနံပါတ်1ကအိတ်ဆက်ချင်မှာနော်အိတ်တာပါအေးဝဝအိတ်တာပါနော်နံပါတ်1ကအိတ်တာလူတွေမသိကြဘူးအေးမဝဘူးဆိုရင်ယူတောင်ယူသွားနိုင်တယ်စကားကြည့်ဘူးလားအေးမဝပြီးတော့မှယူကြောင်ကြောင်ဖြစ်သွားတဲ့သူလူတယောက်က3ရက်စတိုင်အိတ်ဖဲနဲ့နေကြည့်လိုက်တခါလဲယူသွားမယ်တခါလဲကြောင်တောင်ဖြစ်သွားမယ်ဖြစ်ရင်မတွေးနိုင်တော့မခေါ်နိုင်တော့3ရက်တိတိထမင်းမစားဘဲနဲ့နေနိုင်တယ်3ရက်တိတိလေ့ကျင့်ငယ်မလုပ်ဘဲနဲ့နေတယ်အမလေးလူတွေက3ရက်မကောက်အနှစ်30လောက်တောင်မှလေ့ကျင့်ငယ်မလုပ်ဘဲနေဘာမှမဖြစ်သေးဘူးဟုတ်တယ်နော်ဒါပေမဲ့အတိတ်ကပြောချင်တာကလေ့ကျင့်ငယ်တက်ဖို့အရေးကြီးတာကအိတ်ဆက်ချင်မှာ3ရက်လောက်မအိတ်ဖဲနဲ့နေကြည့်လိုက်ဘာမှ functioning မဖြစ်တော့အဲ့ဒါအဲ့လောက်အရေးကြီးတဲ့အရာကြီးကိုလူတွေက social media တုံးပြီးတော့မှအိတ်ဆက်ချင်းကိုနော်အနောက်ရှက်တွေပေးပြီးတော့မှအိမ်ပြောတဲ့ယောဂါကြီးဖြစ်နေကြတာကြောက်ဖို့ကောင်းတယ်ဟုတ်တယ်နော်ဒါကြောင့်မလို့ social media တုံးချင်းအပြင်တုံးအားစေုံနဲ့မကဘူးအဲ့ဒီအိမ်ပြောတဲ့ယောဂါဖြစ်နေတာမှာကြပြင်းနဲ့ brown နဲ့ chain brain နဲ့ချောင်းပြီးပို့ပို့တုံးလာတယ်မတွေးနိုင်တော့ဘူးအာယုံမဆိုင်နိုင်တော့ဘူးပြီးရင်ဆုံးဖြတ်ချက်မချနိုင်တော့ဘူးအဲ့ဒီပြဿနာကြီးဖြစ်တာပါ okay နောက်တစ်ခုကတော့ဘာလဲဆိုတော့ social media တုံးပြီးတော့လူတွေရဲ့ privacy နဲ့ identity ပေါ့နော်ဒီဟိုမှတ်ပုံတင်အတုတွေလောက်ကြတာမှတ်ပုံတင်အတုဆိုတာဘာလဲဆိုတော့အားလုံးပဲသိလား internet ပေါ်မှာဆိုခဏခဏအလိန်ခံရတယ်ပြီးရင်ရီးစားတဲ့အလိန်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 ပြီးတော့ထားကြတာယောက်ျားလေးတယောက်ဆိုရင်နိုင်ငံခြားကဓာတ်ပုံတွေယူပြီးတော့မှပေါ့နိုင်ငံခြားသားပေါ့နော်ဒီလေးရင်မောင်ရဲ့ပုံကိုသုံးပြီးတော့မှမြန်မာပြည်ကမိန်းမတွေ100 200 300 500ထောင်ချီပြီးတော့ဖြုတ်တင်တာထောင်ချီပြီးတော့တောင်မှလိန်စားနေတာပေါ့နော်ဟာသူ့ကိုသူမြန်မာပြည်ကမိန်းမကိုပဲချစ်ပါတယ်သဘောကျပါတယ်ဆိုပြီးတော့မှတခြားသူတယောက်ရဲ့ပုံကိုသုံးပြီးတော့မှလာပြီးတော့မှလိန်စားနေတယ်အဲ့လိုမျိုးလိန်စားရပတ်စံပါသွားရုံနဲ့မကောက်နှလုံးသားတွေပါပါသွားတယ်โอเคအဲ့တော့တချို့မျိုးသမီးဆိုအသေးကွဲနေရမရှိတဲ့သူရောအသေးကွဲနေရဒီ social media နောက်မှာလုံနေတဲ့သူကတော့ငပိန်ချောင်ရိုးနဲ့ပြီးသူတင်ထားတဲ့ပုံကြီးကလုံးဝဘယ်ကမင်းသားရဲ့ဗလာတောင်းတောင်းနဲ့ပုံတွေသုံးပြီးတော့မှတင်ပြီးတော့မှတခြားသူမိန်းကလေးတယောက်ကိုပေါ့နော်အဲ့လိုမျိုးလှည့်စားတယ်သူ့ကိုသဘောကျအောင်လုပ်တယ်ချစ်သူဖြစ်အောင်လုပ်တယ်ပြီးတော့ရေဆိုပတ်စံတွေလွှဲခိုင်းဘာတွေလောက်ခိုင်းညာတို့ညာကြီးလောက်ခိုင်းနေတယ်ပေါ့နော်ပစံဆုံးရှုံးနေမကအောင်နှလုံးသားဆုံးရှုံးနေပြီးရင်ဒိုလောဒိုလောနဲ့တချို့မျိုးသမီးတွေဆိုရင်ဘာမှမသိဘူးဘာမှမတတ်ဘူးသူတို့လိန်နေမဲမသိဘူးသ
တော့ပြီးတော့မှရီစာရီစာရှိပါတယ်ကိုယ့်ရဲ့ရီစာနဲ့ပြတ်တလို့မျိုးလိုက်ခံစားရတယ်ပေါ့နော်အဲ့လိုမျိုးလိန်လယ်မှုတွေလည်းဒလဟောကြီးပါဟုတ်ပြီနော်ဖြိုးကိုကြည့်နေတဲ့သူတွေဂျန်တယ်မန်တွေပါတယ်ဆိုတော့သူကမခလိပါနဲ့လူတွေရဲ့နှလုံးသားမကစားနဲ့နော်ကိုကဝစ်လယ်လိမ့်မယ်ဟုတ်တယ်နော်ကိုအားနေရဆိုရင်စဖက်နော်ဖြိုးတို့ဗီဒီယိုတွေထိုင်ကြည့်နေအားနေရဆိုပြီးရှောက်လုံးမနေနဲ့တကယ်ကြအားနေရဆိုတခုခုအကျိုးကျေးဇူးရှိတာလုပ်တယ်ဆိုရင်ကို့အတွက်တောင်မှတန်ဖို့ရှိရပတ်စံပေးထားပြီးတော့မှနာအလေးဟောပါနော်ကိုလေ့လာတဲ့ဟာတခုခုလုံးလို့ရတယ်အဲ့တော့မိန်းကလေးတွေကလည်းသိပါအဲ့လိုမျိုးကိစ္စရရှိတယ်ဆိုတာသိနော်အရန်ကောင်းနေပြီဆိုရင်ကိုယ်နဲ့မဆိုင်တော့ဘူးအရန်ကောင်းနေဆိုပြေးတာပြေးတော့ဟုတ်ပြီနော်အရန်ကောင်းနေဟာကိုယ်လာကြိုက်တာကိုယ်ပြေးတော့မယ်စပေးဆက်ဖို့လူဆိုတာကဘာမှမရှိကိုယ်စီကနေလိုချင်တဲ့သူကြည့်ပဲအဲ့တော့ကိုယ်ဘလောက်ပေးနိုင်လဲပဲကြည့်ပါဟုတ်ပြီနော်အဲ့တော့နောက်ဆုံးကဆိုရှယ်မီဒီယာကလူတွေတုံ့ဝါစီတဲ့အချက်တစ်ခုနောက်ဆုံးတစ်ခုသွားကြမှာအဲ့ဒါကဘာလဲဆိုတော့အမျိုးသမီးတွေပါကျမရဲ့ချစ်လာစွာသောထာဝရကျောင်းသူတွေပါနော်လန်လန်ဆန်ဆန်ကန်းကော်ပိုင်းအမျိုးသမီးတွေဒါကဆိုရှယ်မီဒီယာကြောင့်မလို့အမျိုးသမီးတွေကကိုကိုကိုစိတ်မလုံခြုံမှုပို့ဖြစ်တယ်လှပကိုပို့ပြီးတော့ကြိုက်လာတယ်ဘာလဲဒီဒီမိန်းမတွေကလေခြေစုံကောင်းစုံလှစရာကအမျိုးတရာ200လောက်ရှိရဖြိုးမစခါလေးကြိုက်မလှနိုင်တော့ဟိုတနေ့ကပြောတယ်လက်သေးတယ်ဒီလားလက်သေးလေးကိုလက်သေးအတိုးစေးဆိုပြီးတော့မှလိန်းတာရောင်းတယ် oh my god မလေးလက်သေးတော့အလွတ်ပေးပါရှင်ကျမလက်သေးကသူ့အနေနဲ့သူဒီမှာအခုဖြိုးတောင်မှလေလက်သေးတွေကခဏခဏဝင်တိုက်ပါများလို့လက်သေးတွေကမတန်တော့ဘူးတိလားမတန်လို့အဲ့လက်သေးနေဆိုးထားတာပဲများရင်မထင်နဲ့တိလားဘာမှမဟုတ်လက်သေးတွေကလေဖြိုးကအလုပ်တွေလုပ်တော့ခါကျဟိုဝင်တိုက်ဒီဝင်တိုက်ဆိုလက်သေးတွေကတိတ်ပြီးတော့မှအားမကောင်းတော့သူကလက်သေးအတိုးဆေးဆိုလိမ့်ရတဲ့ဟာတွေလာရောက်နေအဲ့မှာစိတ်ကမရှိတော့ဘာလို့လဲငါတို့မိမတွေအလောက်လှပစရာနေရာတွေများလာကြည်လားဟဲ့ဒီ social media ပေါ်မှာလဲလက်သေးရောခြေသေးရောပြီးရှိသမျှအမွေးအကုန်လုံးထူချင်တာဒါပေမဲ့မထူချင်တဲ့နေရာကြလည်းမထူရဘူးဟုတ်တယ်နော်အဲမိန်းမတွေအတွက်ကဒီအလှပကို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 လှတယ်လို့ခံယူလိုက်တယ်ဒါပေမဲ့ social media တုံးလိုက်ပြီဆိုကိုထက်လှတဲ့မိန်းမပေါင်းများစွာကိုမြင်ပြီးတော့မှသူတို့ကြော်ညာတွေကလည်းโอเคနင်အသားကြီးကောင်းတယ်ဟုတ်တယ်နော် skin ကောင်းတယ်ဒါပေမဲ့ glass ပါလဲမန်နီပါဝင်းလာနေအခုပါလေအခုခေတ်ဆို glass skin လား glow skin လားဘာလဲမသိဘူးအဲ့ဒီကိုရီးယားမှာလေ glass skin ဆိုပြီးတော့မှကြည်ဝင်းပြီးတောက်ပနေတဲ့ skin ကို popular လုပ်နေကြတယ်ဟဲ့တော့တော်ပါပြီရှင်ဒီလောက်လာနေတော်ပါပြီဒီထက်ပို့ပြီးတော့မှ glass skin မဖြစ်စရာမလို့ဖန်သားလို့မျိုးလှစရာမလို့တော့ဟုတ်တယ်နော်ဒါပေမဲ့ social media ကြည့်တယ်ဆိုရင်မရသေးဘူးနင့်ရဲ့ skin ကမလုံလောက်ဘူးဒီထက်ပို့ပြီးတော့မှကောင်းအောင်လုပ်ရမယ်ဟာအဲ့တော့အမျိုးသမီးတယောက်နေနဲ့ဟာစိတ်တွေမလုံးကြုံဖြစ်နေပြီဟုတ်ပြီဟိုမှန်ကြည့်ဒီမှန်ကြည့်ပြီးဟာကိုယ့်ရဲ့ခဏကိုကကြမ်းမာပါတယ်ဒါပေမဲ့ social media ကြည့်ပြီးတော့မှဒီ model ကအယမ်းလာတယ်ခဏကိုအယမ်းလာရင်ငားမလောက်ဘူးအဲ့တော့လှအောင်ငါလောက်ရမယ်ဟာသပင်ဟာဒီ model ကြည့်လိုက်ဒီလူကြည့်လိုက်ဟာကောက်မလေးသပင်ကအယမ်းလာတာပဲငါသပင်ကပါတာ okay သပင်ထူအောင်လို့တုံးရမယ်ဘာလောက်ရမလဲ okay collagen တောက်ဘာတောက်ညာတောက်နေဟာအမျိုးစုံ social media ကြည့်ပြီးတော့မှအမျိုးသမီးတစ်ယောက်ကကိုကိုကိုလှတယ်လို့ဘာမှရစရာမရှိတော့လှစရာအကြောင်းလည်းမရှိတော့အဲ့တော့အဓိကကကျွန်တော်ပြောအဓိကနားလည်ရမှာကအဲ့ဒီ social media တစ်ချိန်လုံးသုံးနေပြီးတော့မှတခြားအရန်လှပပြီးတော့เนาะကြော်ညာမင်းသမီးတွေเนาะသူတို့ရဲ့ကြော်ညာဘဝသူတို့ဘဝကိုကြော်ညာတွေပဲပြနေတဲ့သူတွေရဲ့ပုံတွေကိုကြည့်ပြီးတော့မှကိုကိုကိုမလာဘူးကိုယ့်ရဲ့အလှကိုလုံခြုံမှုမရှိဘူးဆိုတဲ့အမျိုးသမီးတွေအရန်များလို့အခုခေတ်မှာအမျိုးသမီးတွေက body နဲ့ပတ်သက်တဲ့ issue တွေအရန်များတယ်ပြီးရင် eating disorder အစားအသောက်နဲ့ပတ်သက်တဲ့ပြဿနာတွေအရန်များတယ်နော်စားကျင်တာတော့စီကံမရှိဘူးဒါပေမဲ့မစားဘူးဆိုပြီးတော့မှကိုယ့်ကိုယ်ကိုသွားပြီးတော့တစ်ချိန်လုံးဘောနော်အပြစ်တင်တယ်အဲ့မှာလဲခနာကိုနဲ့စိတ်နဲ့ပြီးသွားပြီဆိုမြင်နေရတာတွေအကုန်လုံးက disconnect ဖြစ်နေရပေါ့နော်အဲ့ဒီမှာကျွန်တော်မျိုးသမီးရဲ့အတွက်တော်တော်ဒုက္ခများပါလေထာဝရကျောင်းသူတွေစဉ်းစားကြည့်ပါဘုတနည်းဆိုဖြိုးမျက်ခုံးမေးထူအောင်လို့ဘာလဲမျက်ခုံးမေးထူစေတယ်မျက်တောင်ထူစေတယ် oh my god အဲ့မျက်ရပြီအမေမွေးတာဒါပေမဲ့ဇပင်းတွေဒီလောက်ထူနေရအောင်တော်တော်များနေနော်ဖြိုးဒါပေမဲ့ဇပင်းတွေမပြီးနိုင်မစီးနိုင်ပြပြမယ်နော်ဒီလောက်ဇပင်းတွေကောင်းပြီးတော့မှအမေကမွေးရပါကျမ်းမာရေးကောင်းပြီးတော့မှဂျန်နက်တဲ့အတွင်းထဲကဥစကလီစာတွေကောင်းလို့ဒီဇပင်းတွေကောင်းနေရအဲ့ဇပင်းကောင်းတာကိုမလုံလောက်သေးဘူးနင့်မျက်တောင်ကောင်းလို့စေးလိုက်ရအောင်မယ်နင့်မျက်ခုံးမွေးကဒီလောက်ကောင်းနေမလုံလောက်သေးဘူးမျက်ခုံးမွေးဒီတက်ပို့ပြီးတော့မှကောင်းအားကောင်းလို့စေးလိုက်ရအောင်မစေးထက်ရအောင်မယ်ဟုတ်တယ်နော်စကင်ကတော့ကောင်းနေမလုံလောက်သေးဘူးနေကော်လာဂျင်တောင်းအောင်ဘာတောင်းညာတောင်းပြီးရင်
အသားဖြူတဲ့ဝင်းပစေတဲ့ night cream day cream စနမျိုး cream တွေလိမ့်ကြအောင်ဟုတ်တယ်နော်ဒီ skin ကအဲ့လောက်ကျန်းမာရေးကောင်းပြီးတော့မှ elasticity ရေးများနေပြီဒါပေမဲ့မရသေးဘူးလိမ့်အောင်စပါသွားအောင် scrub တွေလိမ့်အောင်နေလောင်ခန်းတွေလိမ့်အောင်အများကြီးပဲလုပ်စရာဟိုတနေ့တော့ကဒီလက်သေးအားတိုးစေးကိုလိမ့်ခိုင်းနေရဟာငါတို့မိန်းမတွေဖြိုးကအမြဲတမ်းခံယူတာတော့ပြီချုံရမယ်ဒါတွေကချဲ့လို့မရဘူးချဲ့လေချဲ့เสียများလေဒါကြောင့်မလို့ချုံရမယ်လှုပ်เสียလို့ကိုကိုယုံကြည်မှုမရှိလို့เนาะမျိုးလုံးလေးပြူးချင်လို့ဘာထက်ညာထက်โอเคထက်ဒါပေမဲ့ထက်ပြီးသွားပြီဆိုရင်လှပြီးသားနေအောင်ပုံကြီးမချင်နေတော့ပေါ့เนาะဒါကြောင့်မလို့အရန်ရေးကြည့်တာကိုပြောချင်တာကအလှပနဲ့ပတ်သက်လိုက်ဆိုရှယ်မီဒီယာကြည့်ပါများလေလိုအပ်တာတွေများတာဖြစ်တဲ့အတွက်အမျိုးသမီးတွေဘွားကိုတုံးကားစေတာဖြစ်ပါတယ်အဲ့တော့ဒီနေ့ဖြိုးမြဝေခဲ့တာကတော့ဆိုရှယ်မီဒီယာရဲ့စနက်တွေပေါ့နော်ဆိုရှယ်မီဒီယာကြည့်ပြီးတော့မှအချိန်ကုန်တာပဲလူတွေကသိကြတယ်အခုဖြိုးပြောလိုက်တဲ့အချက်တွေအကုန်လုံးကကျွန်တော်တို့လူတွေကိုဒီဟာတွေတုံးလေတနေ့နဲ့တနေ့ပို့ပြီးတော့တုံးအားစေတာဖြစ်ပါတယ်လို့ဖြိုးကဒီကနေပြီးတော့မှမြဝေခဲ့တာဖြစ်ပါတယ်โอเคအဲ့တော့ဒီနေ့လလန်းဆဆန်ကန်ကောင်းဘန်းတို့ရေ by the way ဖြိုးကိုခုကြည့်နေတဲ့သူတွေထဲမှာပေါ့အလုံးပဲဖြိုးက smart lady ဆိုတဲ့အမျိုးသမီးတွေအတွက် traveler အကြောင်းသူတွေအတွက်အဖြိုးကတင်နန်းပြန်ဖွင့်ကျင်တယ်ပေါ့နော်ဖြိုးစမလေးဆိုတဲ့တင်နန်းကိုမဖွင့်တာနှစ်ပေါင်းတော်များနေတစ်နှစ်ခွဲလောက်ရှိပေါ့နော်အဲ့တော့အမျိုးသမီးရင်းနဲ့ပြန်ဆောင်ကျင်လို့ဖြိုးကစမလေးဒီဒီထာဝရကျောင်းသူတွေအတွက်ပေါ့နော်လလန်းဆဆန်ကန်ကောပန်းနေလေဒီတွေအတွက်တင်နန်းဖွင့်ဖို့စဉ်းစားနေတယ်အလုံးပဲဘလို့သဘောရပါတယ်လေအကယ်၍စမလေးဒီတင်နန်းဖွင့်နေဆိုရင်တက်ချင်တဲ့သူတွေစိတ်ဝင်စားတဲ့သူတွေရှိလားရှိတဲ့ဆိုရင်ဖြိုးကကွန်မန်းထဲမှာရေးခဲ့ပေးအဲ့ကွန်မန်းထဲအမှန်တဲ့သူအများစုကိုချိန်ပြီးတော့မှဖြိုးကတင်နန်းဖွင့်တင်မဖွင့်တင်အာဆုံးဖြတ်ချင်တယ်ပေါ့နော်ဒါကြောင့်မလို့ဖြိုးရေးခဲ့ပေးပါဒီတင်နန်းကလည်းဖြိုးကဟိုပါပေါ့နော်အလုတ်တစ်ခုနေနဲ့မဟုတ်ဘဲနဲ့အလုံးကိုပြန်ဆောင်ချင်လို့အလုံးနဲ့စကားရပြောပြီးတော့ဖြိုးအမျိုးသမီးတွေအတွက်တေးသေးတင်နန်းထဲမှာဇွန်းနဲ့မျှဝေချင်လို့ပြန်ပြီးစဉ်းစားတဲ့အရာလေးတစ်ခုဖြစ်ပါတယ်ရင်တော့ကလည်းဖြိုးတင်ပူပါတယ်အရန်လူကြိုက်များတယ် Better Life Project နဲ့ Smart Lady ကလူကြိုက်များတဲ့တင်နန်းတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့အဲ့တင်နန်းလေးတွေပြန်ဖွင့်ပြီးတော့မှအလုံးနဲ့ပြန်ပြီးချိတ်ဆက်ချင်တာပေါ့နော်အဲ့လိုမျိုးပြောရင်းနဲ့မှ I love you allဖြိုးမြဲပြောပါတယ်မျက်နှာမြင်ချစ်ခင်ပါစေအတန်ကြာရင်တနာပါစေရေလို့အေးပါစေပန်းလို့မွေးပါစေပြီးရင်ဖြိုးချစ်တယ်လို့မျိုးပဲအားလုံးကလည်းဖြိုးကိုပြန်ချစ်ပြီးတော့မှဖြိုးကိုကောက်ွယ်ဆောက်ရှောက်ပေးပါ internet ပေါ်မှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ဖြိုးနဲ့ပတ်သက်တဲ့ဖြိုးမဟုတ်တဲ့ပုံစံမျိုးတွေပြောနေရဆိုရင်ကိုကနေဖြိုးကြောင့်တည်တယ်ဆိုရင်ဖြိုးပြန်ပြီးတော့မှသူများနားလည်အောင်လို့ဖြိုးစာပြန်ပြောပေးပါလို့ဒီကနေပြီးတော့ဖြိုးကလည်းအကူအညီတောင်းချင်ပါတယ်ရှင်ပြီးရင်အဲ့ဒီတင်နန်းတွေကအခုဟိုအဟောင်းတင်တဲ့နေရှိရပေါ့နော်ဖြိုးတင်ပြီးသားတင်တဲ့နေဗီဒီယို version နေနဲ့ကြည့်လေ့လာခြင်းနဲ့ဆိုရင်လည်း Chance မြန်မာမှာ Butterfly Project ဆိုပြီးတော့ Smart Lady ဆိုပြီးတော့မှတင်တဲ့အဲ့လိုရပါတယ်ရှင်ဘပိုင်